အစိုးရအနေနဲ့ကိုဗစ်ကာကွယ်ရေးကိုပြည်သူတွေအမြန်ဆုံးထိုးနိုင်အောင်အစီအစဉ်တွေတလူတဖက်မှလည်းစီဝါရေးလုပ်ငန်းတွေအရင်ထပ်ပို့ပြီးတိုးတက်ကောင်းမွန်လာအောင်ကြိုးစားသွားမယ်လို့နိုင်ငံတော်ရဲ့တာဝန်ခံပုဂ္ဂိုလ်ဒေါင်ဆန်းစုကြီးကပြောကြားလိုက်ပါတယ်။ကိုဗစ် -19 ရောဂါဖြစ်ပွားမှုနောက်ဆုံးအခြေအနေတွေနဲ့ပတ်သက်ပြီးဒီဇင်ဘာလ9ရက်နေ့ညကပြောကြားခဲ့တဲ့မိန့်ခွန်းထဲမှာဒေါင်ဆန်းစုကြီးကအခုလိုထပ်သွင်းပြောဆိုသွားတာပါ။ရောဂါမဖြစ်အောင်နေပါ။ကျမတို့အစိုးရအနေနဲ့နိုင်ငံတော်အနေနဲ့ကတော့ကာကွယ်ရေးကိုအများဆုံး ပြ ídu တွေရှိရအောင်လို့ပြ ídu တွေကိုထိုးပင်းထဏ်အောင်လို့ကျမတို့စီစဉ်ပါမယ်။ဒီနောက်ပြီးတော့လည်းကျမတို့ကဟာနေပြီးတော့ပြန်လှေပြီးတော့စီပွားရေးလုပ်ငန်းนี่ပြန်ပြီးလဲပတ်နိုင်အောင်လို့ကျမတို့ရဲ့စီပွားရေးပြန်ပြီးတော့တိုးတက်လာနိုင်အောင်အရင်ဆုံးကတည်းကတော့ပို့ပြီးတော့ကောင်းသွားနိုင်အောင်ဆိုပြီးကျမတို့ကြိုးစားပါမယ်။ဒါအပြင်ပြ ídu တွေအနေနဲ့ကာကွယ်စည်းရရတော့မှာပဲဆိုပြီးပေါ့ပေါ့ဆဆမနေကြပဲ ကြမ်းပ ాయి ကိုအထူးကိူစိုက်ကြဖို့ ਨੇ ဒီအချိန်မှာမလို့အဖယ်ပြင်မထွက်ကြဖို့ကိုလည်းဒေါန်ဆန်းစုကြည်ကတိုက်တွန်းပါတယ်အခု solution လို့ရှိရအောင်ကာွယ်ထိုးဆေးကိုတချို့နိုင်ငံတွေမှာစပြီးတော့သုံးနေပါဗျသုံးနေတယ်သုံးနေတယ်ဆိုတော့တချို့နိုင်ငံတွေမှာစကြေပြန့်ပြန့်ဒီအပစပြီးတော့သုံးတော့မယ်ဆိုပြီးပြင်ညာထားတာရှိတယ်တချို့တွေကစပြီးတော့တောင်မှသူဆမ်းပြီးတော့သုံးနေပါဗျဒီတော့ကျွန်တော်နိုင်ငံကလေကာွယ်ဆေးရတဲ့အခါမှာကာွယ်ဆေးသုံးလို့ ရှင်ပြင်မဲ့အချိန်မှာဆင်အများဆုံးစပီးသုံးဖို့ကြွါရဆီဆင်ပါတယ်တို့ဆိုညာလေပြည်သူလူထုတွေနေဒီလိုဒီကာွယ်ဈေးရဲ့အာ ကျိုးတရာမှုပေါ့နော်အပြည့်အဝခံစားဖို့ဆိုရင်အခုချိန်မှာတိတ်ပြီးတော့သတိထားဖို့လိုတယ်ကျမဘာဖြစ်လို့ဒီလိုပြောရတာလဲဆိုတော့တချို့ကနေပြီးတော့ကာကွယ်ဆေးရတော့မှပဲဆိုပြီးတော့ပေါ့သွားမှာကိုကျမဆွေးိမ်ပါတယ်ဒီလိုပေါ့သွားလို့မဖြစ်ပါဘူးဒီအချိန်မှာပေါ့ပေါ်နေနေပြီးတော့ကာကွယ်ဆေးရမှကြာရတော့မှပဲရလေဒီဒီအချိန်ယောဂဖြစ်လို့လဲအေးမကြည့်ပါဘူးလို့မထင်ပါနဲ့အေးကြည့်ပါတယ်ကိုယ့်ရဲ့နောင်ကြမ်းမယ့်အတွက်အေးကြည့်ပါတယ်ကို့ပဝန်းကျင်အတွက်အေးကြည့်ပါတယ် ကြမင်းရဲ့အားသာဝန်ကြီးဌာနရဲ့ဒီဇင်ဘာလ9ရက်နေ့ညပိုင်းအထိထုတ်ပြန်ကြေညာမြန်မာနိုင်ငံမှာကိုဗစ်တိပြလူနာပေါင်း300ကျော်သွားပြီဖြစ်ပါတယ်အဲ့ဒီအထက်မှာလူနာ8000กว่าလောက်ကဆေးုံဆင်းဝင်ရရှိခဲ့ပြီးလူနာ1100ကျော်ကတော့သေဆုံးခဲ့ရပါတယ်ကိုဗစ်တိပြလူနာအလုံးရဲ့84%နဲ့သေဆုံးသူအလုံးရဲ့93%ဟာရန်ကုန်တိုင်းကဖြစ်တဲ့အတွက်အထူးသတိထားဖို့လိုတယ်လို့ဒေါက်ဆန်းစုကြီးကသူ့ရဲ့အဖွဲ့အမိတ်ကိုမှထည့်ပြောသွားပါတယ်ခင်ဗျာ